အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေ England Premier League ပြိုင်ပွဲကထူးခြားချက်တွေ England Premier League ရဲ့သမိုင်းကြောင်းနဲ့ England Premier League ကရမှတ်တွေအကြောင်းကိုကျွန်တော်တို့ပထမပိုင်းအစီအစဉ်မှာတင်ဆက်ထားပြီးဖြစ်လို့ဒီကနေ့ဒုတိယပိုင်းမှာတော့ခြားစိတ်ဝင်စားစရာ Premier League အကြောင်းတွေကိုဆက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကိုကြည့်ရရင်တော့ England Premier League မှာနာမည်ကျော်ထိပ်တန်းနီးပြတွေအများကြီးရှိခဲ့တဲ့အထက် Manchester United ရဲ့ခံဝင်နီးပြကြီးSir Alex Ferguson ကတော့ Premier League သမိုင်းမှာအားလုံးနဲ့မတူထူးခြားတဲ့နီးပြကြီးဖြစ်မှတ်တမ်းဝင်ထားသူပါ Premier League သမိုင်းတစ်လျှောက် Ferguson ဟာမတ်ပေးချန်ပီယံ73ကြိမ်ထိဖြစ်ခဲ့တာပါ Ferguson က1993ခုနှစ်ကနေသူအနားယူသွားခဲ့တဲ့2013ခုနှစ်အထိ Manchester United ကိုတော့အမတ်ပေးချန်ပီယံ3နှစ်ဆက်တိုက်2ကြိမ်ထိရအောင်စွမ်းဆောင်ပေးခဲ့တာပါသူရဲ့နောက်မှာတော့ဒုတိယအောင်မြင်ဆုံးနီးပြတွေကနာမည်ကျော်နီးပြကြီး Arsene Wenger နဲ့လက်ရှိ Tottenham Hotspur ရဲ့နီးပြအဖြစ်ဆောင်ရွက်နေတဲ့ Portuguese နီးပြJose Mourinho ပဲဖြစ်ပါတယ်သူတို့နှစ်ဦးကတော့ Premier League ဖလားကို3ကြိမ်စီရခဲ့တာပါ Arsenal က Arsene Wenger နဲ့3ကြိမ်ရခဲ့တာဖြစ်ပြီး Jose Mourinho ကတော့ Chelsea အသင်းနဲ့ပဲ3ကြိမ်ရခဲ့တာပါ Ferguson ဟာ Premier League Manager တွေထဲမှာတော့တလတာအကောင်းဆုံးဆုတွေကိုလည်းအများဆုံးရတဲ့သူဖြစ်မှတ်တမ်းဝင်ထားသူပါသမိုင်းတစ်လျှောက်မှာတော့သူကင်တွယ်ခဲ့တဲ့ကာလအတွင်းစံချိန်တစ်ဖြစ်28ကြိမ်ထိရရှိထားသူလည်းဖြစ်ပါတယ်တလတာအကောင်းဆုံးဆုတွေကိုတော့4လဆက်တိုက်ရဖူးသူကလက်ရှိ Manchester City အသင်းရဲ့နာမည်ကျော်နီးပြဖတ်ဂွာဒီယိုလာပဲဖြစ်ပါတယ်တရားသီတွင်းမှာပဲလအလိုက်အကောင်းဆုံးဆုတွေကိုအများဆုံးရထားသူကဒီနှစ်ရာသီတွင်းမှာအကောင်းဆုံးစွမ်းဆောင်ပေးနေတဲ့လီဗာပူးရဲ့ယာဂန်ကလော့ပဲဖြစ်ပြီးအကောင်းဆုံးမန်နေဂျာဆုကို9ကြိမ်ထိရရှိထားသူလည်းဖြစ်ပါတယ် Premier League တန်းရှောက်တန်းတက်ခွင့်ရအောင်အများဆုံးလှုပ်ဆောင်ပေးတဲ့နီးပြကတော့လက်ရှိ Newcastle ရဲ့နီးပြ Steve Bruce ပါ Steve Bruce ကတော့ Birmingham City, Hull City တို့လိုအသင်းတွေနဲ့ Premier League ကို2ကြိမ်စီတန်းတက်အောင်စွမ်းဆောင်ပေးထားသူလည်းဖြစ်ပါတယ်တန်းအများဆုံးဆင်းရတဲ့နီးပြကတော့ Dave Basson ဖြစ်ပြီး Sheffield United, Nottingham Forest နဲ့ Leicester City တို့နဲ့အတူ3ကြိမ်ထိတန်းဆင်းခဲ့ရဘူးတာလည်းဖြစ်ပါတယ် Premier League ကလပ်တွေကိုအများဆုံးကင်တွယ်ခွင့်ရတဲ့နီးပြတွေကလည်းအများကြီးရှိကြပါတယ်အဲ့ဒီထက်မှအများဆုံးနီးပြခဲ့သူကအင်္ဂလန်လက်ရွေးစင်အသင်းကိုခဏတာနီးပြကင်တွယ်ခွင့်ရခဲ့တဲ့နာမည်ကျော်နီးပြဆန်အလွာတိုက်ပဲဖြစ်ပါတယ် Bison လို့နာမည်ကြီးတဲ့သူကBolton, Newcastle, Blackburn, West Ham, Sunderland, Crystal Palace နဲ့ Everton တို့လို9သင်းကိုတာဝန်ယူခဲ့သူလည်းဖြစ်ပါတယ် Premier League တက်တန်းတစ်လျှောက်မှာတော့အချိန်ကြာဆုံးကင်တွယ်ခွင့်ရသူကနာမည်ကျော် Arsenal ရဲ့ခံဝင်နီးပြကြီး Arsene Wenger ပဲဖြစ်ပြီး22ရာသီအတွက်စုစုပေါင်း22နှစ်နဲ့224ရက်အထိကင်တွယ်ခဲ့သူလည်းဖြစ်ပါတယ်ချိန်တိုဆုံးနီးပြကတော့ Netherlands ရဲ့နာမည်ကျော်ကစားမဟောင်း Frank de Boer ဖြစ်ပြီး2019ခုနှစ်မှာကင်တွယ်ရင်းက4ပွဲအပြီးမှာထုတ်ပယ်ခံရတာလည်းဖြစ်ပါတယ်ဒါတွေက Premier League ကနာမည်ကျော်နီးပြတွေရဲ့မှတ်တမ်းတွေပဲဖြစ်ပါတယ် Premier League မှာပဲစိတ်ဝင်စားစရာပွဲအကြောင်းတွေနဲ့စိတ်ဝင်စားစရာအကြောင်းတွေကိုဆက်ပြီးလေ့လာကြည့်မယ်ဆိုရင်တော့29နှစ်တာကာလအတွင်းဂိုးပြတ်ဆုံးပွဲတွေကိုကြည့်ရရင်တော့1995ခုနှစ်မှာ United က Ipswich Town ကို6ဂိုးပြတ်နဲ့အင်ကွင်းမှာနိုင်ခဲ့သလိုဒီနှစ်ရာသီမှာလည်း Southampton က Leicester City ကိုအင်ကွင်းမှာ6ဂိုးပြတ်နဲ့ရှုံးခဲ့တဲ့ပွဲစဉ်တစ်ပွဲက Premier League သမိုင်းမှာတော့ဂိုးအများဆုံးသွင်းတဲ့ပွဲတွေဖြစ်မှတ်တမ်းဝင်ပါတယ်ဒါကြောင့်လည်း Premier League ရဲ့အင်ကွင်းဂိုးပြတ်ဆုံးကို United နဲ့အဝေးကွင်းဂိုးပြတ်အနိုင်ဆုံးအသင်းကို Leicester တို့ကမှတ်တမ်းတင်ထားခံရတာပါ Premier League သမိုင်းတစ်လျှောက်မှာပွဲအများဆုံးကစားထားသူက Manchester City, Aston Villa ရဲ့ကစားမဟောင်းတူဖြစ်တဲ့ Gareth Bale ပဲဖြစ်ပြီး England ကွင်းလယ်ကစားမက Premier League ပွဲပေါင်း653ပွဲထိကစားထားသူပါ Ryan Giggs ကတော့632ပွဲနဲ့ဒုတိယ Frank Lampard က609ပွဲနဲ့တတိယအများဆုံးကစားထားသူလည်းဖြစ်ပါတယ်လက်ရှိကစားမတွေထဲမှာတော့ Liverpool ရဲ့ဝါရင့်ကွင်းလယ်ကစားမ James Milner က934ပွဲကစားထားပြီးပွဲအများဆုံးကစားထားသူတွေရဲ့အဆင့်6နေရာမှာရှိသူလည်းဖြစ်ပါတယ်Premier League ပြိုင်ပွဲမှာတော့တွင်းဂိုးတွေကအရန်ကိုအရေးပါသလိုတွင်းဂိုးတွေနဲ့မှတ်တမ်းတွေကိုပရိသတ်တွေစိတ်ဝင်စားကြမှာပါပရိသတ်တွေပို့ပြီးစိတ်ဝင်စားမှတ်မိလေးရှိတဲ့ Premier League တွင်းဂိုးတွေအများကြီးလည်းရှိပါတယ် Premier League မှာဂိုးအများဆုံးတွင်းထားသူက Blackburn နဲ့ Newcastle ရဲ့အင်္ဂလန်တိုက်စစ်မှုဟောင်းအလန်ရှိယာပဲဖြစ်ပါတယ်440ပွဲမှာတွင်းဂိုး260ဂိုးထိတွင်းထားတာပါသူဟာ Premier League သမိုင်းတစ်လျှောက်ဂိုးအများဆုံးတွင်းထားသူဖြစ်လက်ရှိချိန်ထိစံချိန်တင်ထားသူလည်းဖြစ်ပါတယ် Manchester United ရဲ့ Wayne Rooney က490ပွဲမှာ208ဂိုး United ကပဲ Andy Cole က414ပွဲမှာ189ဂိုးနဲ့ Manchester City ရဲ့ Sergio Aguero ကတော့262ပွဲမှာ180ဂိုးထိသွင်းထားပြီးလက်ရှိ Chelsea ရဲ့နီးပြ Frank Lampard က609ပွဲမှာ189ဂိုးနဲ့ Arsenal ရဲ့တိုက်စစ်မှုဟောင်းကြီး Thierry Henry က258ပွဲမှာ185ဂိုးသွင်းထားတာပါတပွဲပြတ်မြသွင်းနှုန်းကိုကြည့်ရင်တော့
Manchester City ရဲ့တိုက်စစ်မှုအကွဲတို့က3.6 ဂိုးနဲ့ထိပ်ဆုံးမှာရှိပြီး Henry က3.68 ဂိုးနဲ့ဒုတိယအသွင်းကိုအကောင်းဆုံးမှတ်တမ်းတွေကိုပိုင်ဆိုင်ထားတာပါ Premier League ရဲ့အသက်ငယ်ဆုံးဂိုးသွင်းသူက Everton ရဲ့ James Morgan ဖြစ်ပြီး2005 ခုနှစ် Crystal Palace နဲ့ပွဲစဉ်မှာအသက်16 နှစ်290 ရက်နဲ့ငယ်ဆုံးသွင်းသူဖြစ်မှတ်တမ်းဝင်ထားတာပါ Thierry Henry ကတော့ Premier League သက်တမ်းတစ်လျှောက်ဂိုးအများဆုံးသွင်းနိုင်တဲ့ရွှေဖနက်ဆုကို4 ကြိမ်နဲ့အများဆုံးရယူထားသူလည်းဖြစ်ပါတယ်တရားတီတွင်းမှာပဲဂိုးအများဆုံးသွင်းနိုင်သူတွေကလီဗာပူးရဲ့မိုဟာမက်ဆာလက်ဖြစ်ပြီး2019-18 ရာသီမှာစုစုပေါင်း32 ဂိုးထိသွင်းပြီးစံချိန်တင်ထားတာပါတရားတီထဲမှာပဲ hat-trick အများဆုံးရကြတဲ့သူတွေလည်းရှိပါတယ် Premier League သမိုင်းတစ်လျှောက် hat-trick အများဆုံးသွင်းနိုင်သူက Manchester City ရဲ့တိုက်စစ်မှု Sergio Aguero ပဲဖြစ်ပါတယ် Aguero ကတော့ Premier League သမိုင်းတစ်လျှောက် hat-trick 12 ကြိမ်ထိရထားသူလည်းဖြစ်ပါတယ်တပွဲတဲ့ဂိုးအများဆုံးသွင်းနိုင်တဲ့ကစားမကလည်း9 ဦးထိရှိပြီး9 ဂိုးစီသွင်းထားကြတာပါသူတို့တွေက United က Andy Cole ဘာဘာတော့နဲ့ Newcastle က Alan Shearer Tottenham Hotspur က Defoe နဲ့ Manchester City က Aguero တို့ပဲဖြစ်ပါတယ်ပထမပိုင်းမှာတွင်ဂိုးအများဆုံးသွင်းနိုင်တဲ့ကစားမကတော့ Tottenham Hotspur ရဲ့ Defoe ဖြစ်ပြီး Wigan နဲ့ကစားခဲ့တဲ့ပွဲမှာပထမပိုင်းမှာတင်9 ဂိုးထိသွင်းထားသူလည်းဖြစ်ပါတယ် Premier League သမိုင်းတစ်လျှောက်မှာတော့ဂိုးအမြန်ဆုံးသွင်းကြသူတွေအများကြီးရှိကြတဲ့အထက် Southampton ရဲ့တိုက်စစ်မှု Shane Long ကတော့ Watford နဲ့ကန်ခဲ့တဲ့မိနစ်က Premier League ပွဲမှာ 9.6 စက္ကန့်နဲ့အမြန်ဆုံးသွင်းနိုင်သူဖြစ်မှတ်တမ်းတင်ထားပါတယ် Premier League သမိုင်းတစ်လျှောက်ပနယ်တီအများဆုံးကန်သွင်းရသူကလည်း Newcastle နဲ့ Blackburn ရဲ့တိုက်စစ်မှုဟောင်း Alan Shearer ဖြစ်ပြီးသူ့ရဲ့သွင်းဂိုးပေါင်း260မှာ56 ဂိုးကပနယ်တီတွေကနေရရှိခဲ့တာလည်းဖြစ်ပါတယ်ဆိုတော့ Premier League ကသွင်းဂိုးတွေပြီးတော့ဖန်တီးမှုတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United ရဲ့တိုက်စစ်မှု Ryan Giggs က Premier League သမိုင်းတစ်လျှောက်160 ကြိမ်ဖန်တီးမှုပြုလုပ်ထားပြီးပွဲပေါင်း632 ကြိမ်မှာအခုလိုမျိုးဖန်တီးနိုင်ခဲ့တာပါ Arsenal နဲ့ Chelsea ရဲ့ကစားမ Cesc Fabregas ကတော့ပွဲပေါင်း350မှာ111 ကြိမ်နဲ့ဒုတိယအများဆုံးဖန်တီးပေးထားသူဖြစ်ပြီး United ကပဲ Wayne Rooney က490 ပွဲမှာ103 ကြိမ်ဖန်တီးပေးထားတာပါတရားတီတွင်းမှာပဲဖန်တီးမှုအများဆုံးပြုလုပ်နိုင်သူက Arsenal ရဲ့တိုက်စစ်မှုဟောင်း Thierry Henry ဖြစ်ပြီး2002-2003 ရာသီမှာဖန်တီးမှုအကြိမ်20ထိပြုလုပ်နိုင်ခဲ့တာပါပွဲဆက်အများဆုံးဖန်တီးပေးနိုင်မှုမှာလည်း Arsenal ကစားသမားပဲဖြစ်ပြီးဂျာမန်ကွင်းလယ်ကစားသမား Ozil ပဲဖြစ်ပါတယ်2015 ခုနှစ်တုန်းက9ပွဲဆက်တိုက်ဂိုးဖန်တီးပေးနိုင်ခဲ့တာပါတပွဲထဲမှာပဲဂိုးဖန်တီးပေးမှုအများဆုံးရှိခဲ့သူက Arsenal က Bergkamp, Reyes, Fabregas, Cazorla, Adebayor, Southampton က Dunstan, Tadic တို့ပဲဖြစ်ပြီး4 ကြိမ်စီဖန်တီးပေးခဲ့ကြတာပါ Premier League သမိုင်းတစ်လျှောက်မှာတော့ဂိုးသမားတွေရဲ့အခန်းကဏ္ဍကလည်းအရေးကြီးပါတယ်ဆိုတော့ဒီလိုဂိုးသမားတွေတဲ့မေဂျိုဂိုးသမားတွေအများကြီးရှိခဲ့တဲ့အထက် Arsenal နဲ့ Chelsea ရဲ့ဂိုးသမားကြီး Petr က Premier League သမိုင်းတစ်လျှောက် clean sheet အများဆုံးရတဲ့ဂိုးသမားအဖြစ်မှတ်တမ်းတင်ထားပြီး202 ပွဲထိ clean sheet ရထားသူလည်းဖြစ်ပါတယ် Chelsea မှာကစားခဲ့တဲ့2004-2005 ရာသီမှာတော့ Petr ကတရားတီတွင်းမှာပဲ24 ပွဲအထိဂိုးမပေးရတဲ့စံချိန်ရခဲ့သလို Chelsea အတွက်ကိုပဲကစားသမားသက်တမ်းတစ်လျှောက်162 ပွဲ clean sheet ရခဲ့တာပါနမေဂျိုဂိုးသမားကြီး David James ကတော့ Premier League သမိုင်းမှာပနယ်တီအများဆုံးကာကွယ်နိုင်တဲ့ဂိုးသမားဖြစ်ပြီးသူ့ရဲ့ကစားသမားသက်တမ်းတစ်လျှောက်73 ဂိုးထိကာကွယ်နိုင်ခဲ့တာပါ Premier League သမိုင်းတစ်လျှောက်မှာခက်ကြမ်းကြမ်းကစားပြီးနမဲဆိုးနဲ့ကြော်ကြားခဲ့တဲ့ကစားသမားတွေလည်းရှိပြီးအဲ့ကစားသမားတွေတဲ့ Everton ရဲ့တိုက်စစ်မှု Duncan Ferguson, Arsenal ရဲ့ Patrick Vieira နဲ့ Manchester City ရဲ့ Richard Dunn တို့ကသမိုင်းတစ်လျှောက်မှာ8 ကြိမ်စီအနီးကပ်ပြထားပြီး Premier League ရဲ့လူဆိုးတွေလို့သတ်မှတ်ခံထားရသူတွေပါ Premier League သမိုင်းတစ်လျှောက်မှာတရားသီလုံးတိုင်းတာနဲ့အကောင်းဆုံးဘုံမှာဖြစ် PFA ရဲ့တနစ်တာအကောင်းဆုံးဆုကိုတစ်ကြိမ်တက်ပိုရဘလူးဘူက2 ဦးသာရှိပါတယ်။ Henry က2004-2005 ရာသီတွေမှာ200 စီဇက်တိုက်ရခဲ့တာဖြစ်ပြီး Ronaldo ကတော့2009-2008 ရာသီတွေမှာ2 ကြိမ်ဆက်ရခဲ့တာပါ။ England Premier League သမိုင်းမှာတော့အောင်မြင်ဆုံးကလပ်တွေအောင်မြင်ဆုံးမြို့တွေများစွာရှိခဲ့တဲ့အထက် Liverpool မြို့ကတော့ Premier League နဲ့ England အမှတ်ပေးလိပြိုင်ပွဲတွေကိုအများဆုံးဗိုလ်ဆွဲတဲ့မြို့ဖြစ်မှတ်တမ်းဝင်ထားပါတယ်။ Liverpool က18 ကြိမ်နဲ့ Everton က9 ကြိမ်ချန်ပီယံဖြစ်ထားလို့ Liverpool တစ်မြို့ထဲမှာပဲအမှတ်ပေးချန်ပီယံက29 ကြိမ်ထိရှိတာပါ Manchester မြို့မှာတော့အမှတ်ပေးချန်ပီယံ26 ကြိမ်ရထားပြီး Manchester United ကအကြိမ်20နဲ့ Manchester City က6 ကြိမ်ရထားတာပါ London မြို့မှာတော့အမှတ်ပေးချန်ပီယံက21 ကြိမ်ထိရထားပြီးတတိယအောင်မြင်ဆုံးမြို့ဖြစ်သတ်မှတ်ခံထားရတာပါ Premier League သမိုင်းမှာတော့အောင်မြင်ဆုံးအဖြစ် United ကအမှတ်ပေးချန်ပီယံအကြိမ်20မှာ England Premier League ဆုဖလားကို73 ကြိမ်နဲ့ပထမတန်းအမှတ်ပေးချန်ပီယံကို9 ကြိမ်နဲ့စုစုပေါင်းအကြိမ်20ရထားတာပါ Liverpool ကတော့အမှတ်ပေးချန်ပီယံ18 ကြိမ်ရထားပြီးဒီနေ့ရာသီကုန်မှာ Premier League ချန်ပီယံဆုကိုပထမဆုံးကြိမ်ရရှိမှာဖြစ်လို့19 ကြိမ်နဲ့ဒုတိယနေရာထိတက်လာမှာပါ Arsenal က Premier League ချန်ပီယံ3 ကြိမ်နဲ့အမှတ်ပေးချန်ပီယံ10 ကြိမ်ရထားပြီး73 ကြိမ်စုစုပေါင်းရထားသလို Everton ကအမှတ်ပေးချန်ပီယံ9 ကြိမ် Villa က9 ကြိမ် Chelsea နဲ့ Manchester City, Sunderland တို့က6 ကြိမ်စီရထားကြတာလည်းဖြစ်ပါတယ်
2003-2004 ရာသီမှာတော့အာဆင်ဗင်ဂါရဲ့အာဆနယ်ကအင်္ဂလန်ပရီးမီယာလိနဲ့အင်္ဂလိပ်ဘောလုံးသမိုင်းတစ်လျှောက်တရားသီလုံးရှုံးပွဲမရှိကစားနိုင်တဲ့စံချိန်အဖြစ်မှတ်ပေးချန်ပီယံဆုကိုရခဲ့ပါတယ်။ဒါဟာပရီးမီယာလိသမိုင်းတစ်လျှောက်မှာတော့ကောင်းဆုံးမှတ်တမ်းဖြစ်ခဲ့သလိုပထမဆုံးဒီလိုမှတ်တမ်းမျိုးကိုရခဲ့တာလည်းဖြစ်ပါတယ်။အင်္ဂလန်ပရီးမီယာလိသမိုင်းတစ်လျှောက်တရားသီလုံးရှုံးပွဲမရှိစံချိန်ဖြစ်ခဲ့တဲ့အာဆနယ်ကိုအင်္ဂလန်ပရီးမီယာလိဘက်ကအထူးရွှေဖလားကိုချီးမြှင့်ပေးခဲ့တာဖြစ်ပြီးပရီးမီယာလိပြိုင်ပွဲသမိုင်းတစ်လျှောက်ကောင်းဆုံးအသင်းဖြစ်အာဆင်ဗင်ဂါရဲ့ Invincible အသင်းကိုရွေးချယ်ထားတာလည်းဖြစ်ပါတယ်။2019-18ဖက်ကွာဒီယိုလာရဲ့မန်ချက်စတာစီးတီးအသင်းကလည်းပရီးမီယာလိသမိုင်းတစ်လျှောက်ပထမဆုံးရမှတ်100ထိရပြီးချန်ပီယံဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်ထားဆဲဖြစ်ပြီးဒီနေ့ရာသီမှာတော့ယာဂန်ကလော့ရဲ့အသင်းကဖက်ကွာဒီယိုလာရဲ့အသင်းရဲ့စံချိန်ကိုချိုးဖို့နီးစပ်နေပြီဖြစ်ပါတယ်။အင်္ဂလန်ပရီးမီယာလိကတော့နာမည်ကျော်ရုပ်သံဝင်ငွေတွေကြောင့်ကမ္ဘာဘောလုံးလောကအတွင်းစံချိန်တင်ကြေးတွေများစွာသုံးစွဲနေတဲ့လိလည်းဖြစ်ပါတယ်။ပရီးမီယာလိသမိုင်းတစ်လျှောက်စံချိန်တင်ပြောင်းရွှေ့ကြေးတွေနဲ့ခေါ်ယူထားသူကဖော့ပါဖြစ်ပြီးမန်ချက်စတာယူနိုက်တက်က2016ခုနှစ်မှာဂျူဗန်တက်စ်ကနေ89သန်းနဲ့ခေါ်ခဲ့တာပါပရီးမီယာလိကစံချိန်တင်ရောင်းချရသူကတော့လီဗာပူးကဖိလစ်ကိုတင်ညိုဖြစ်ပြီး2018ခုနှစ်တုန်းကဘာစီလိုနာအသင်းကို135သန်းနဲ့ရောင်းချခဲ့တာပါယူနိုက်တက်ကတော့ပြီးခဲ့တဲ့ရာသီအတွင်းပရီးမီယာလိမှာပြန်မြလစာအများဆုံးဖြစ်ကစားမတယောက်ကိုပဲ6.5သန်းထိလောက်ခလစာပေးချေနေရပြီးမန်ချက်စတာစီးတီးက9.9သန်းနဲ့ဒုတိယချယ်ဆီက9သန်းနဲ့တတိယနေရာမှာရှိပါတယ်လီဗာပူးအာဆနယ်တို့က4.8သန်းဒီနဲ့အဆင့်4-5နေရာမှာရပ်တည်နေကြပြီးထော်တန်ဟော့စပါက6နေရာမှာရပ်တည်နေတာပါပရီးမီယာလိပြိုင်ပွဲကိုတော့1992ကနေလက်ရှိချိန်ထိပြိုင်ပွဲကိုပုံစံမျိုးစုံနဲ့စပွန်ဆာတွေများစွာပေးဖူးပါတယ်ပထမဆုံးစတဲ့ရာသီမှာတော့အင်္ဂလန်ပရီးမီယာလိကစပွန်ဆာမရှိခဲ့လို့ FA ပရီးမီယာလိပုံစံနဲ့ပဲရာသီပွဲထွက်ခဲ့ရတာပါ1993ခုနှစ်မှာတော့အင်္ဂလန်ကကာလင်းဘီယာနဲ့စပွန်ဆာရခဲ့လို့ပရီးမီယာလိက1993ကနေ2000ခုနှစ်ထိပရီးမီယာလိကာလင်းချန်ပီယံရှစ်ဖြစ်အမည်ပြောင်းလဲခဲ့ပါတယ်2001ကနေ2004ခုနှစ်မှာတော့နာမည်ကျော်ဘာဂလီဘန်ကနေဘာဂလီခရက်ဒစ်ကစပွန်ဆာပေးခဲ့လို့ FA ဘာဂလီကပရီးမီယာရှစ်ဖြစ်အမည်တွင်ခဲ့သလို2004ကနေ2016ခုနှစ်ထိတော့ဘာဂလီဘန်နဲ့ပဲလက်တွဲခဲ့လို့ဘာဂလီပရီးမီယာရှစ်ဖြစ်နာမည်တွင်ခဲ့ပါတယ်2016ခုနှစ်မှာတော့အင်္ဂလန်ပရီးမီယာလိကလက်ရှိစပွန်ဆာတွေနဲ့ကုံဆုံးချိန်မှာနောက်ထပ်စပွန်ဆာမယူဘဲဆုံးဖြတ်ခဲ့ပါတယ် FA နဲ့ပရီးမီယာလိတာဝန်ရှိသူတွေဆွေးနွေးခဲ့ပြီးနောက်အင်္ဂလန်ပရီးမီယာလိပြိုင်ပွဲကိုတော့ပရီးမီယာလိအမည်သာထားရှိခဲ့ပြီးလက်ရှိချိန်ထိစပွန်ဆာမယူတော့ဘဲတီးတန့်ရပ်တည်ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်အင်္ဂလန်ပရီးမီယာလိကတော့2016ခုနှစ်မှာနာမည်ကျော် BT Sport နဲ့ Sky Sport တို့နဲ့အတူကမ္ဘာတစ်ဝန်းလုံးမှာစံချိန်တင်လောက်တဲ့9ဘီလီယံရှိတဲ့ရုပ်သံစာချုပ်ကိုချုပ်ဆိုခဲ့တာပါ3နှစ်အကြာ2019နဲ့2022ခုနှစ်အထိတော့ဒီကုမ္ပဏီနှစ်ခုကပဲနောက်ထပ်9ဘီလီယံတန်ကြေးရှိတဲ့ရုပ်သံစာချုပ်ကိုချုပ်ဆိုခဲ့တာကြောင့်အင်္ဂလန်ပရီးမီယာလိကလပ်တွေကကမ္ဘာဘောလုံးလောကနဲ့ဥရောပဘောလုံးလောကတွေမှာငွေတွေများစွာသုံးနိုင်ပြီးငွေကြေးအင်အားတောင့်တင်းတဲ့လိဖြစ်လက်ရှိကမ္ဘာမှာထိပ်ဆုံးအဖြစ်ရပ်တည်နေတာလည်းဖြစ်ပါတယ်ဒါတွေကတော့အင်္ဂလန်ပရီးမီယာလိပြိုင်ပွဲအင်္ဂလန်အမှတ်ပေးပြိုင်ပွဲနဲ့အင်္ဂလန်ပရီးမီယာလိကစိတ်ဝင်စားစရာမှတ်တမ်းတွေသွင်းဂိုးတွေနဲ့နမဲကျော်နီးပြတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ